ာပါရှင်ကျမကတော့ပါမောက္ခဆန်းဆန်းမြေပါမောက္ခသားဖွားမြေရဲ့အထူးဆရာဝန်ကြီးဖြစ်ပါရဲ့ရှင်ဒီကနေ့ကျမဆွေးနွေးပေးမယ့်အကြောင်းအရာကတော့မီနိုပေါ့စ်မမလို့ခေါ်တော့တွေးဆုံခြင်းအကြောင်းအရာဖြစ်ပါရဲ့ရှင်မီနိုပေါ့စ်ဒီတွေးဆုံခြင်းဆိုတာပုံမှန်ဖြစ်နေဖြစ်တာရှိတဲ့ဖြစ်ပြဖြစ်ပါတယ်ဒီဟာကဆုံးရှုံးသွားခြင်းမဟုတ်ပါဘူးရှင်ပြောင်းလဲခြင်းပဲဖြစ်ပါတယ်ဒီမီနိုပေါ့စ်ကဘာကြောင့်ဖြစ်လဲဆိုရင်ခန္ဓာကိုယ်မှာရှိတဲ့ဟော်မုန်းထုတ်လုပ်တဲ့မျိုးဥအိမ်ကအလုတ်လုတ်တာနဲသွားတယ်လုံးဝအလုတ်လုတ်တော့တဲ့အခါမှာအမျိုးသမီးတိုင်းမျိုးသမီးတိုင်းကြုံတွေ့ရမယ်ဖြစ်စဉ်ဖြစ်ပါတယ်ပုံမှန်အားဖြင့်အမျိုးသမီးတဦးဟာတွေးဆုံခြင်းကိုအသက်45နှစ်ကနေ55နှစ်အတွင်းမှာခံစားရလေရှိပါတယ်အဲ့လိုခံစားရတဲ့အခါမှာသူကဓာတိတွေးရခါတိုင်းပုံမှန်လာတယ်ပေါ့တလတစ်ခါဒါမှမဟုတ်28ရက်တစ်ခါအဲ့လိုလာရနေပြီးတော့တစ်ခုနဲ့တစ်ခုဓာတိတွေးလာတဲ့ရက်တွေကပို့ပြီးတော့ဝေးကွာသွားတယ်28ရက်တခါနေပြီးတော့3လတခါဖြစ်သွားမယ်6လတခါနောက်တော့တစ်နှစ်ကိုတခါနောက်ဆုံးရောလုံးဝတစ်နှစ်တည်းမလာလို့ရှိရင်ကျမတို့ကတွေးဆုံတယ်လို့သတ်မှတ်ပါတယ်မီနိုပေါ့စ်တို့သတ်မှတ်ပါတယ်အဲ့လိုမီနိုပေါ့စ်တို့သတ်မှတ်တဲ့အခါမှာမီနိုပေါ့စ်ဒီရာသီလုံးဝမလာတဲ့အချိန်မတိုင်မီတဲ့ကိုကဒီအမျိုးသမီးလေးတွေမှာခံစားမှုလေးတွေခံစားရတာရှိပါတယ်အများစုပေါ့နော်10ယောက်မှာ8ယောက် 80% ကhot flashes ပေါ့နော်အပူလိုက်နေဖြစ်တယ်ခေါင်းမောကနေအပူတွေပူချသလိုဖြစ်တယ်ဒီကိုယ်လုံးပူတယ်ပူလိုက်အေးလိုက်ဖြစ်တယ်ချွေးတွေထွက်တယ်အထူးသဖြင့်ညဘက်တွေမှာချွေးထက်တယ်နောက်ပြီးတော့စိတ်တူတယ်ရင်တုံတယ်အဲ့ဒီလက္ခဏာမျိုးတွေခံစားရတာတွေ့ပါတယ်ချို့မျိုးသမီးတွေမှာကြတော့စိတ်တက်ကြတယ်စိတ်ပါဝင်စားမှုမရှိဘူးမှတ်ဉာဏ်တွေညော့လာတယ်လုံးဝတစ်ခုခုပေါ့နော်အာယုံစူးဆိုင်လို့မရဘူးအဲ့လိုခံစားမှုမျိုးတွေလည်းခံစားရတာတွေ့ရှိပါတယ်ချို့မှာကြတော့ဘာတွေ့ရလဲဆိုတော့ဒီဝင်းလန်းချောင်း၆တာပေါ့ drive vagina ရာသီမလာနဲ့အတူဝင်းလန်းချောင်းကလည်း၆တယ်အဲ့ဒီခါကျတော့အိမ်အောင်ရှိတဲ့အမျိုးသမီးတွေဆိုရင်ပေါ့နော်ဒီမျိုးသားနဲ့အတူဆက်ဆံတဲ့အခါမှာနည်းနည်းနာကျင်တာလေးတွေနဲ့လည်းလက္ခဏာပြတာကိုတွေ့ရပါတယ်အချို့မှာကျတော့ဘာဖြစ်လဲဆိုလို့ရှိရင် joint pain တွေရတာဒီအစ်စ်အမြစ်တွေနာတာပေါ့နော် joint တွေပေါ့နော်အစ်စ်တွေနာကျင်မှုနဲ့လည်းတွေ့ရပါတယ်အချို့ကျတော့ငိုခြင်းတွေရစိတ်ပိုင်းဆိုင်ရာမှာပေါ့နော်အရန်ကိုငိုခြင်းနဲ့ငိုပဲငိုနေတဲ့စိတ်အားငယ်တယ်ဝင်းနေတယ်ပေါ့အဲ့လိုအဖြစ်မျိုးတွေတွေ့ဆုံတာကိုလည်းတွေ့ရပါတယ်ရှင်ခုနကကျမပြောခဲ့တဲ့အကြောင်းအရာတွေကတော့ဒါကာလတူမှာဖြစ်တဲ့ဟာတွေပေါ့ကာလရှည်မှာကြတော့ဒီမီနိုပေါ့စ်ပေါ့နော်တွေးဆုံခြင်းကြောင့်မျိုးသမီးတူမှာဘာတွေဖြစ်နိုင်လဲပေါ့ osteoporosis ပေါ့အယိုးပွားတာပေါ့နော်အဲ့ဒါမျိုးဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့ကျမတို့ရဲ့မျိုးသမီးဟော်မုန်းအစ်စတရိုဂျင်ဓာတ်ချို့တဲ့သွားလို့ဖြစ်ပါတယ်ရှင်အဲ့တော့အယိုးပွားရင်ဘာဖြစ်တတ်လဲအလွယ်တကူအယိုးကျိုးလွယ်တာပေါ့အထူးသဖြင့်တမဆုံယိုးတို့လက်ဖြံယိုးတို့နောက်တစ်ခါကျတော့ခါယိုးတို့မှာသွားပြီးတော့ကြည့်ကြိုက်တတ်ပါတယ်ချော်လင်းရင်ကျိုးတာအလွယ်တကူအယိုးကျိုးနိုင်ပါတယ်ရှင်နောက်ပြီးတော့နှလုံးမှာလည်းနှလုံးသွေးကြောချင်းတာတို့နော်သွေးတွင်းအဆီဓာတ်များတာတို့လည်းဖြစ်လာနိုင်ပါတယ်နောက်တစ်ခုကတော့ဆီလန်းကြောင်ပေါ့ဆီလန်းကြောင်တစ်လျှောက်မှာရှိတဲ့အတွင်းလွှာပေါ့ epithelium လေးတွေကပါလာတဲ့အတွက်ကြောင့် urine tract infection ဆီလန်းကြောင်ပိုးဝင်တာလည်းမကြာခဏခံစားရတာကိုတွေ့ပါတယ်ရှင်ဒါတွေကတော့ long term ပေါ့နော်နောက်ရေရှည်အတွက်ပါနောက်တိတ်ပြီးတော့ကြာလာတဲ့အခါမှာAlzheimer disease လည်းဖြစ်နိုင်လာပါတယ်။ဒါ menopause နဲ့ပတ်သက်နေပါတယ်ရှင်။အဲ့တော့ကျမတို့အနေနဲ့ကဒီ menopause ကိုဘယ်လိုမျိုးရင်ဆိုင်ရမလဲ။ဘယ်လိုကုသမှုတွေပေးမလဲ။ဘယ်လိုကာကွယ်မှုတွေပေးမလဲပေါ့နော်။ဒီ menopause မှာဖြစ်တဲ့ဒီ hot flashes တို့ menopause symptoms ပေါ့။ဟိုဗမာစကားနဲ့ပြောရင်တော့တွေးဆုံးကြိုင်နေပေါ့။အဲ့ဒီလက္ခဏာတွေကိုဘယ်လိုကုသလို့ရလဲပေါ့။ရပါတယ်ကုသလို့ရပါတယ်။ကုသနည်းတွေကတော့အများကြီးရှိပါတယ်ရှင်။အရေးကြီးဆုံးအကောင်းဆုံးကုသမှုဒီနဲ့ပြောရင်တော့ hormone replacement therapy ပေါ့နော်အမျိုးသမီး hormone ကိုကျမတို့ကခုနအမျိုးသမီးလေးတွေကိုပေးတာပေါ့ပေးတဲ့အခါမှာလည်းသတ်မှတ်ထားတဲ့ပမာဏအတိုင်းကောင်းကျိုးတွေကများတဲ့အတွက်ကျမတို့ဒီ HRT hormone ကိုပေးလို့ရှိပါတယ် estrogen hormone တစ်မျိုးတည်းပေးတာလည်းရှိပါတယ်တိမ်ရှိတဲ့အမျိုးသမီးတွေမှာဆိုရင်တော့ estrogen နဲ့အတူ progesterone ကိုပါထည့်ပြီးပေးလို့ရှိပါတယ်ရှင်ကျမတို့ခုန hormone ပေးတဲ့ဟာပေါ့ဟော်မုန်းဆိုတာ ਨੇ အမျိုးသမီးတို့တော်တော်များများကြောက်ကြတယ်ဟော်မုန်းဆိုရင်တို့ကကင်ဆာဖြစ်မလားပေါ့သေချာကိုတက်ကြွတဲ့သမားတော်တွေ ਨੇ တိုင်ပင်ပြီးတော့ပေါ့နော်ဒီပေးစင်ပေးလိုက်တဲ့သူတွေကိုတတ်မှတ်ထားတဲ့ပမာဏအတိုင်းပေးလို့ရှိရင်ဒီအန္တရာယ်ရှောင်လွှဲနိုင်ပါတယ် side effect လည်းနည်းပါတယ်မိရွယ်ဆူချိုးနည်းပါတယ်ကောင်းကျိုးပိုများပါတယ်ဒီ HRT ဆိုတဲ့ဟော်မုန်းကိုပေးခြင်းအပြင်ပေါ့နော်ကျမတို့ hormone replacement therapy ကနေပြီးတော့ကျမတို့ဒီ menopausal symptoms ကိုတက်တာစီးတယ်။နောက်ခုနသွေးဆုံးကိုင်တဲ့လက္ခဏာတွေကိုတက်တာစီးတယ်။အယိုးနဲ့သွားတွေကိုကောင်းမွန်စေတယ်။ဆီလန်းကြောင်းကိုလည်းကောင်းမွန်စေပါတယ်။နောက်ပြီးတော့စိတ်ပိုင်းဆိုင်ရာလည်းပျော်ရွှင်ကျန်းမာမှုကိုရရှိစေပါတယ်။
တေချာသတ်မှတ်ထားတဲ့ပမာဏအတိုင်းစစ်စစ်ကြတောက်ခဲ့လို့ရှိရင်တော့ side effect နေပါတယ်ရှင်ဘေးရွယ်ဆိုးကျိုးနေပါတယ်ဘေးရွယ်ဆိုးကျိုးအနေနဲ့ကတော့ရင်သားပေါ့ရင်သားမှာအကျိတ်အဖူးဖြစ်တတ်တယ်ရင်သားကင်ဆာဖြစ်တယ်ဆိုတော့ချက်လက်လေးတော့တွေ့ရှိပါတယ်ဒါပေမဲ့ဖြစ်ခဲပါတယ်ဖြစ်လို့ရှိရင်လည်းကို awareness ပေါ့အမြဲတမ်းသတိထားနေရမို့လို့စောစီးစွာတွေ့ရှိတဲ့အတွက်ကြောင့်ထိရောက်တဲ့ကုသမှုကိုပေးနိုင်ပါတယ်ယောဂတက်တာပျောက်ကင်းနိုင်ပါတယ်ရှင်နောက်တစ်ခုကတော့သွေးကြောထဲမှာသွေးကလေးတွေဖြစ်တတ်တာပေါ့ကျွန်မတို့ပြောတဲ့ DVT ပေါ့နော် deep vein thrombosis အဲ့ဒီ side effect လည်းရှိပါတယ်အဲ့ဒါလည်းခုနပြောသလိုသတ်မှတ်ထားတဲ့ပမာဏအတိုင်းနဲ့တောက်လို့ရှိရင်နောက်ပြီးတော့ခုနလိုလှုပ်ရှားရှားနေထိုင်သွားလာပြီးတော့ပေါ့နော်အရာထဲမှာပဲလှဲနေတဲ့အချိန်မျိုးမဟုတ်ဘူးအကြာကြီးအရာထဲမှာပဲလှဲနေတာမျိုးနောက်တစ်ခါငင်ငင်လေးပဲနေတဲ့လူမျိုးတွေမဟုတ်ခဲ့ရင်တော့ဖြစ်တုံးလဲနေပါတယ်ရှင်။ Hormone replacement therapy ကဒီစီလန်းချောင်းကိုလည်းကောင်းမွန်စေပါတယ်။သွေးဆုံးနဲ့အမျိုးသမီးတွေသွေးဆုံးကံဒီအမျိုးသမီးတွေမှာရင်ဆိုင်ရတဲ့ကိစ္စတခုကတော့မကြာခဏစီလန်းချောင်းပိုးဝင်ခြင်းနဲ့စီရင်ရောင်ခြင်းဖြစ်ပါတယ်။အဲ့ဒါဒီလေကျမတို့ Hormone ချို့တဲ့သွားခြင်းရဲ့ကြောင့်ပတ်သက်နေပါတယ်။ကို HRD ပေးခြင်းအပြင်ဒီစီလန်းချောင်းပိုးဝင်ခြင်းစီရင်ခဏခဏရောင်ခြင်းတို့ကိုလည်းအထက်အရောက်ကာကွယ်လို့ရပါတယ်။နောက်အရိုးတွေကိုလည်းခိုင်ပါစေပါတယ်အရိုးတွေကိုလည်းတတ်ပါစေပါတယ် osteoporosis ကိုလည်းတတ်နိုင်ဆုံးလျှော့ချနိုင်ပါတယ်နောက် enzyme နဲ့လည်းပတ်သက်လို့လည်းဖြစ်တာနည်းသွားတယ်လို့လည်းတွေ့ရှိရပါတယ်ရှင်နောက် HRT ပြီးတော့အခြားကိုအချို့ကျတော့ hormone ပေးလို့မရတဲ့မျိုးသမီးတွေရှိတယ်သူတို့အခြေအနေသူတို့ရဲ့မျိုးရိုး history တွေဥမာသူတို့မျိုးရိုးမှာ cancer breast တွေရှိတော့သူတို့ကြောက်တယ်ပေါ့နော်မသုံးကျင်ကြဘူးနောက်ကိုယ်တိုင်လည်း cancer breast ဖြစ်ပူးတဲ့မျိုးသမီးတွေတဲ့ဒါလူမျိုးတွေကြတော့ဘယ်လိုလုပ်မလဲချို့ကဟော်မုန်းကိုလုံးဝမတောက်ချင်တဲ့လူလည်းရှိတယ်။ဟော်မုန်းပေးလို့မရတဲ့အခြေအနေတွေလည်းရှိတယ်။အဲ့ဒီခါမျိုးကြတော့ကျမတို့တဘာဝနေရရှိတဲ့အပင်အတွက်ပစ္စည်းလေးတွေပေါ့။နော်အပင်ကတစ်ဖို့တစ်ဥရရတဲ့ပစ္စည်းလေးတွေနဲ့ဖော်ဆက်ထားတဲ့ဆေးလေးတွေပေးလို့ရပါတယ်။အဲ့ဒါတော့ကျမတို့ natural phytoestrogen တွေပါ။အသုံးများတဲ့ပစ္စည်းတွေကတော့ Epicet C အဲ့ဒါကတော့ soybean ပေါ့နော်။နောက်တစ်ခါ aloe vera ဆိုတော့ရှားဆောင်လက်ပတ်ပြီးလို့ရှိရင်ဂျင်ဆင်းအမြင့်ပြီးတော့ကျမတို့ red clover extract အဲ့ဒါနောက်တစ်ခါပြီးတော့ black cohosh အဲ့ဒီကရတဲ့ပစ္စည်းတွေနဲ့ဖော်ဆက်ထားတဲ့ဆေးလေးတွေနဲ့ကျမတို့ကုသပေးလို့ရပါတယ် red clover တို့ black cohosh တို့ ginseng extract တို့ကဒီ menopausal symptoms တွေပေါ့နော်ခုန hot flushes တို့ palpitation တို့ night sweating တို့နောက်ပြီးတော့အိပ်မရတာ insomnia ပေါ့နော်အိပ်မရတဲ့ condition တွေအခြေအနေတွေကိုကုသပေးပါတယ်အဲ့ဒါမှာကျမတို့အတွေ့အကြုံတွေအများကြီးရှိပါတယ်နောက်ပြီးတော့အဟာရပေါ့အဟာရကလည်းအရေးကြီးပါတယ်ဗိုက်တာမင် D ကဒီနှုတ်ထွက်ပစ္စည်းတွေမှာပါတယ်နွားနို့မလိုင်ထုတ်ထားတဲ့နွားနို့တောင်းရမယ်နောက်ပြီးတော့ဒီအသီးအရွက်တွေပေါ့နော်ပေနာပေပိဆက်များများစားအရွက်ကဆိုလို့ရှိရင်ကျမတို့ဘရိုကိုလီတို့နော်ဒီပေနေပါလေကျမတို့ဒီ estrogen natural phytoestrogen ပါရှိပါတယ်အဲ့ဒါလေးတွေစားပေးပေါ့နောက်နေအောင်ကြီးကိုအဲ့ဒီကိုနေအောင်ချီနေနှုတ်တဲ့နေအောင်ချီလေးကိုခံပေးရပါမယ်ဒါဗိုက်တာမင် D တိုးတက်မှုအတွက်ပါကယ်လ်ဆီယမ်မက်နီဆီယမ်လည်းအရေးကြီးပါတယ်ကယ်လ်ဆီယမ်ကလည်းနွားနို့လိုပါပါတယ်နောက်ပဲနို့တောက်လို့ရတယ်ဒါတွေကတော့တဘာဝ natural phytoestrogen တွေပါတဲ့အာဟာရတွေပါနောက်ပြီးတော့ဒါတွေမကပါဘူး regular exercise နော်ဟို moderate exercise ပေါ့အရန်ပြင်းပြင်းထန်ထန်မဟုတ်ဘူးတင့်တင့်လျှောက်ပတ်တဲ့လေ့ကျင့်ခန်းလေးတွေလည်းအမျိုးသမီးတွေကလောက်ရမှာဖြစ်ပါတယ်ရှင်။ဒါပေမဲ့ထိုင်ပြီးနေမယ့်အိပ်ပြီးနေမယ့်နေမယ့်အစားလှုပ်ရှားရှားသွားသွားလာလာလေးနေရပါပဲ။ဒါတွေမကပါဘူး။စိတ် emotional လည်းအရေးကြီးပါတယ် psychological အနေနဲ့လည်းသူဒီဒီ menopause ကိုရောက်ပြီဆိုအမျိုးသမီးတယောက်ကစိတ်တက်ကြလိုက်တယ်။အဲ့လိုစိတ်တက်မကြဖို့အရေးကြီးပါတယ်ရှင်။နောက်ပြီးတော့စိတ်အေးအေးချမ်းချမ်းနေဖို့ပျော်ပျော်ရွှင်ရွှင်နေဖို့ဟောပူပင်တော့ကတွေကိုလျှော့ဖို့လည်းအရေးကြီးပါတယ်။စားရတောက်တဲ့အချိန်မှာလည်းအစီရုပ်နော်စီကြော်လေးတို့နော်နောက်တစ်ခါကျတော့ဟိုတိတ်ဆန်စီတွေပါတဲ့အစာတောက်တေတို့ကိုရှောင်ရမှာပေါ့ရှောင်ပြီးတော့ healthy diet ပေါ့နော်ကျန်းမာရေးနဲ့ညီညွတ်ပြည့်စုံတဲ့အစာတောက်တေကိုစားတောက်ပေးရမှာပဲအဲ့ဒါဆိုလို့ရှိရင်တော့ဒီ menopause problem ကြီးကိုကျမတို့ဒီတဘာဝဖြစ်ရချီကိုကျမတို့ရင်ဆိုင်နိုင်ပါပါအရေးကြီးတာကတော့သွာလာလှုပ်ရှားမှုလည်းအရေးကြီးပါတယ်ခုနလိုလှုပ်ရှားရှားသွာလာရမယ်ဆိုပေမဲ့လည်းအရင်ကြီးမြန်မြန်ကြီးလမ်းလျှောက်တာတို့နော်နောက်ပြီးတော့အမြင့်တွေကိုနင်းကန်ပြီးတက်တာတို့မလုပ်ရပါဘူးချော်မလဲအောင်တတိထားရမှာပေါ့မီနိုပေါ့စ်ရောက်ပြီဆိုလို့ရှိရင်ချော်လဲရင်ကျိုးဖို့ကများတယ်လीအဲ့လိုမဖြစ်အောင်လို့သွာလာလှုပ်ရှားတဲ့အခါမှာတတိထားရပါမယ်ဆင်မရင်သာပုံစံနဲ့လမ်းလျှောက်ရမှာပေါ့နော်နောက်ပြီးတော့ဒေါင်းမြင့်ဖနက်အရင်ကြီးမြင်တာတွေမစည်းသင့်ဘူးဒီသက်ရွယ်မှာအဲ့ဒါလေးလည်းတတိထားရမယ့်အချက်လေးဖြစ်ပါတယ်နောက်ပြီးတော့အလေးအပင်မမဖို့
ဒီကားနဲ့ပတ်သက်လို့နော်ကားယိုးတွေကနည်းနည်းပွားတဲ့အယိုးပွားတဲ့အခါမှာအလွယ်တကူထိခိုက်မိရင်ကားယိုးတွေပါလေဒဏ်ရာရသွားနိုင်တယ်အဲ့ဒီအတွက်ကြောင့်အလေးပင်မမဖို့လည်းအရန်အရေးကြီးပါတယ်ရှင် exercise လုပ်တဲ့အခါမှာလည်းအရန်ပြင်းထန်တဲ့ exercise တွေမလုပ်သင့်ပါဘူးတင့်တင့်လျှောက်ပတ်တဲ့ exercise ကိုတော့လေ့ကျင့်ခန်းတွေပဲလုပ်ရမှာဖြစ်ပါတယ်ရှင်အဲ့တော့အစာစားပြီးတိုင်းလဲဒီနေ့ကို15မိနစ်နာယူဝဲလမ်းလျှောက်ပေါ့လမ်းလျှောက်တယ်ဆိုလဲပို့ပေါ်ပပလေးလျှောက်ပေါ့နော်နောက်လေး moderate exercise လေးလုပ်ကျန်းမာရေးနဲ့ပြည့်စုံတဲ့အစားအသောက်လေးတွေစားခုန natural phyto estrogen လေးတွေပါတဲ့တဘာဝပစ္စည်းလေးတွေသုံးနော် natural phyto estrogen တွေနဲ့ပေါ်ဆက်ထားတဲ့ဆေးဝါးလေးတွေသုံးရင်လဲဒါဟာဒီကျမတို့ menopause ဆိုတဲ့အဲဘဝရဲ့ပတ်တိုင်ကြီးတစ်ခုပေါ့ကျမတို့အလွယ်တကူဖြတ်သန်းပြီးတော့နော်ကျန်းကျန်းမာမာနဲ့တော့ပြောရွှေရွှေလူဘဝမှာနေရမှာဖြစ်ပါလေရှင်။ကျန်းမာရေးနဲ့ညွညွတ်တဲ့အစာအသောက်တွေကိုစားတော့မယ်။ natural phyto estrogen ပါတဲ့အစာအသောက်တွေကိုစားမယ်။ natural phyto estrogen နဲ့ပေါ်ဆက်ထားတဲ့ဆေးဝါးလေးတွေကိုသုံးဆွဲရင်းနဲ့ဒီလေ့ကျင့်ခန်းလေးတွေကိုမှန်မှန်လေးလုပ်နော်။ကျန်းမာရေးကိုကြိုးစားလို့ရှိရင်တော့ကျမတို့ဒီ menopause ကိုကျန်းကျန်းမာမာပြောရွှေရွှေနဲ့ဖြတ်သန်းနိုင်မှာဖြစ်ပါလေရှင်။ရည်ကြီးတာကတော့အခြားဗိုက်တာမင် C ပေါ့အခြားဗိုက်တာမင် C ကတော့ B group တွေဗိုက်တာမင် B group နောက်တစ်ခါ D ကယ်လ်ဆီယမ်မက်ဂနီဆီယမ်အဲ့ဒါတွေကလည်းအရေးကြီးပါတယ်ဗိုက်တာမင် E လည်းလိုအပ်ပါတယ်မီနိုပေါ့စ်မှာအဲ့တော့ကျမတို့ဗိုက်တာမင် E လည်းသုံးဆောင်လို့ရပါတယ် Ibosop ပေါ့ Evening Primrose Y ကတော့အပင်တွက်ပစ္စည်းဖြစ်ပါတယ်သူလည်းဒီမီနိုပေါ့စ် Perimenopause နဲ့မီနိုပေါ့စ်မှာသုံးဆွဲလို့ရတဲ့ဆီတမျိုးဖြစ်ပါတယ်သူလည်းအင်မတန်မှမျိုးသမီးတွေအတွက်အကျိုးရှိပါတယ်ရှင်အခြေကြီးရလေးတခုကျွန်မပြောချင်တာကတော့မိသားစုရဲ့ထောက်ပံ့မှု supporting ကလည်းအရန်ကိုအရေးကြီးပါတယ်။အိမ်တော်ရှိတဲ့အမျိုးသမီးဆိုလည်းအိမ်တော်ဘက်ကထောက်ပံ့မှုအိမ်တော်ဘက်ကနားလည်ပေးမှုတွေလိုအပ်ပါတယ်။အဲ့ဒါဒီလေ menopause symptoms ကိုတဝက်ကျော်တက်တာစေနိုင်ပါတယ်။ဒါတွေမကပါဘူး။သားတွေသမီးတွေเนาะအိမ်တော်ရှိတဲ့အမျိုးသမီးတွေကြတော့သားတွေသမီးတွေရဲ့ဆောင်ရှောင်မှုသားရဲ့သမီးတွေရဲ့ထောက်ပံ့မှုပေါ့နော်စိတ်ချမ်းသာအောင်မိခင်ကိုထားရမယ်အိမ်တော်ဘက်ကလည်းအမျိုးသမီးကိုစိတ်ချမ်းသာအောင်ထားခြင်းဒါလည်းကျမတို့ menopause symptoms ကိုအများကြီးတက်တာစေပါလိမ့်ရှင်အဲ့တော့ဒီမိသားစုရဲ့ထောက်ပံ့မှုမိသားစုရဲ့နားလည်ပေးမှုကအရေးကြီးတဲ့အခန်းကဏ္ဍအနေပါပါတယ်အခုလိုပေါ့နော်ဒီ menopause အကြောင်းဆွေးနွေးပြီးရဲ့အခါမှာကျမနဲ့တင်ပြခြင်းဒါလေးတခုရှိပါတယ် menopause symptoms တွေပေါ့သွေးဆုံးကိုင်တဲ့လက္ခဏာတွေပဲဖြစ်ဖြစ်ပေါ့နော်သွေးဆုံးချိန်နဲ့သွေးဆုံးသင့်တဲ့အချိန်မှာသွေးမဆုံးသင့်ရင်ပဲဖြစ်ဖြစ်သွေးဆုံးချိန်မှာဒါကလည်းသွေးတွေကအမျိုးမျိုးเนาะလာနေတာပဲအများကြီးသွေးတွေလာတယ်သွေးတွေဆင်းတယ်နောက်သွေးခဲတွေပါတယ်နောက်ပြီးတော့ကြိုက်ခဲတယ်တခုအမျိုးသမီးယောဂဖြစ်တယ်ဆိုရင်လည်းတက်ကြွန်းနဲ့တာဖွန်မြက်အထူးဆရာဝန်ကြီးများကိုတွားရောက်ပြသဖို့အတွက်အဲ့မြန်စွာပေါ့နော်ညီမစွာပြသဖို့ပြစ်တာနဲ့ချက်ချင်းပြဖို့အတွက်ကျမတိုက်တွန်းပါတယ်ရှင်ဒါဆိုလို့ရှိရင်ကျမတို့အမျိုးသမီးတူကြီးမှာမီနိုပေါ့စ်နဲ့ပတ်သက်လို့ရောမီနိုပေါ့စ်မှာဖြစ်တဲ့အခြေအနေနဲ့ပတ်သက်လို့ရောဘုဒ္ဓတာများရရှိသွားမယ်လို့ကျမယုံကြည်ပါတယ်ဒီစီစီလေးဖြစ်မြောက်အောင်ကူညီပေးတဲ့မီနိုဖန်အဖွဲ့များအားလုံးကိုလည်းကျေးဇူးတင်ပါတယ်မီနိုဖန်လေးကကျမတို့သုံးနေတာ9နှစ်လောက်ရှိပါပြီပေရှန့်လေးတွေကိုပေးတဲ့အခါမှာလူနာလေးတွေရဲ့ခြေနှက်မှုကိုရရှိပါတယ်သူတို့အဓိကလာတာမီနိုပေါ့စ်ဆင်မ်တမ်စင်းနဲ့လာတယ်ပေါ့လာတဲ့အခါမှာဒီမီနိုဖန်ပေးပြီးတော့သူတို့တစ်လလောက်ကြာတဲ့အခါမှာတက်တာလာတာကိုသူတို့ပြောပြပါတယ်ကျမတို့ကနော်အကောင်းဆုံးကတော့ဘယ်ဟာမှာအကောင်းဆုံးရလက်တွေ့လဲဆိုတော့ menopause symptoms မရခင်မှာကြိုပေးတဲ့သူတွေမှာပို့ပြီးတော့ထိရောက်တဲ့အာနိသင်တွေရရှိရအောင်တွေ့ရှိရပါတယ်ရှင်အဲ့တော့တော့ကျမတို့ရဲ့လူနာလေးတွေကဒီ menopause နဲ့ပျော်ရွှင်နေကြပါတယ်သူတို့ရဲ့ menopause symptoms တွေကပျောက်ကင်းသွားတဲ့အတွက်ကြောင့်သူတို့လည်းဝန်တာပျော်ရွှင်တာကိုတွေ့ခဲ့ရပါတယ်ရှင်မီနိုဖန်ရဲ့9နှစ်မြောက် anniversary နေ့လေးမှာဒီလိုမျိုးမီနိုပေါ့စ်နဲ့ပတ်သက်လို့ရောသွေးဆုံးကိုင်ခြင်းနဲ့ပတ်သက်လို့ပြည်သူတွေကိုကျန်းမာရေးဖူးသူတာပေးနိုင်တဲ့စီစဉ်လေးကိုတင်ပြခွင့်ရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။ချိန်ပေးပြီးနားထောင်တဲ့ပြည်သူများကိုလည်းကျေးဇူးတင်ပါတယ်။ဒီစီစဉ်လေးကရရှိတဲ့ knowledge တွေကနေပြီးတော့ဒီအမျိုးသမီးဒုတိယလုံးပေါ့နော်ဒီမီနိုပေါ့စ်ကိုကျန်းကျန်းမာမာပျော်ရွှင်နဲ့ဖြတ်သန်းနိုင်ပါစေ။ကျန်းမာချမ်းသာကြပါစေလို့ဆရာမဆုတောင်းလိုက်ပါတယ်ရှင်။C-Firm, caring for well-being.